ုံးမိတ်မင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါစိတ်ဝင်စားစရာအပြောင်းအရွှေ့တွေနှစ်စဉ်ရက်ဆက်ဖြစ်နေတဲ့အချိန်မှာအခုဒီရက်နဲ့မနေ့ရက်ရက်ပိုင်းအတွက်မှာပဲဖြစ်သွားတဲ့ဒါအပြောင်းအရွှေ့ဒန်တီတွေရောဒါ Agreement ရတဲ့အဒီတွေအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီအပြောင်းအရွှေ့ဒီရက်ပိုင်းအတွက်မှာတော့အခုလစ်ဗာပူးကဆိုရင်စာဒီယိုမာနေကအသင်းပြောင်းရွှေ့ပြီးတော့ဘိုင်မြူနစ်ကိုပြောင်းတာကြာပေမဲ့အခုမှဘိုင်ယန်နဲ့သူကဆေးစစ်တဲ့ agreement ကအစိုးရရရထားတဲ့လက်မှတ်တွေထိုးထားပေမဲ့ဆေးစစ်မှုအပိုင်းတွေနဲ့ jersey ကိုင်းတဲ့အပိုင်းတွေကိုအခုနောက်ဆုံးပေါ့အဓိကတော့စာဒီယိုမာနေရဲ့နိုင်ငံတကာပွဲရဲ့နောက်တစ်ခုကသူ့ရဲ့ summer holiday ကိစ္စတွေကြောင့်ဘိုင်ယန်ကဒီပြုတ်နိုင်ခြင်းမရှိဘဲနဲ့သူတို့ရဲ့ကစားသမားကို officially စပြီးတော့ကြေညာပြီးဖြစ်တယ်ဆိုတော့စာဒီယိုမာနေရဲ့အပြောင်းအရွှေ့ဖြစ်တာတော့ကြာပေမဲ့အခုမှဘိုင်ယန်ဘက်ကအတည်ပြုနိုင်ခဲ့တယ်ဒီနေရာမှာနေ့စဉ်ရက်ဆက်ကြားနေရတဲ့သတင်းတပုတ်ကချယ်ဆီသင်းရဲ့တိုက်စစ်မှုရိုမဲလိုလူကာကူရဲ့အပြောင်းအရွှေ့ဖြစ်တယ်လူကာကူရဲ့အပြောင်းအရွှေ့ကအင်တာမီလန်ကိုပြန်လဲပြောင်းဖို့ရင်မှာချယ်ဆီနဲ့ရောအင်တာမီလန်တို့ကြားမှာနှစ်ဖက်တောက်လျှောက်ဆွေးနွေးခဲ့ကြတယ်ပြီးသက်ဝယ်ယူမှုမဟုတ်ဘဲနဲ့အငားနဲ့ခေါ်ယူဖို့ကတောက်လျှောက်ဆွေးနွေးခဲ့ကြတယ်အင်တာမီလန်သင်းကလည်းသူတို့ရဲ့တိုက်စစ်မှုဟောင်းကိုပြန်ခေါ်ခြင်းနဲ့လူကာကူကလည်းအင်တာမီလန်ကိုပြန်ခြင်းနဲ့ချယ်ဆီကလည်းရောင်းခြင်းနဲ့ဆိုတော့အားလုံးရဲ့ agreement ရဖို့အတွက်ကိုဥတည်တဲ့ခါမှာ inter milan ပိုင်ရှင်နဲ့ chelsea အသင်းတာဝန်ရှိသူတွေဆွေးနွေးခဲ့ကြတယ်ဒီညမှာ chelsea ဘက်ကသူတို့ရဲ့အပြောင်းအရွှေ့ကိုအဓိကဥဆောင်တဲ့ marina ကလည်းထွက်သွားပြီးဆိုတော့ဒီအပြောင်းအရွှေ့မှာတကယ်တမ်းဥဆောင်ရတဲ့သူကအသင်းပိုင်ရှင်ထုတ်ပူလေးဖြစ်တယ်ဆိုတော့သူကိုယ်တိုင်ဆွေးနွေးမှုအပြီးမှာအပြောင်းအရွှေ့ဖြစ်သွားတယ်ပြောင်းရွှေ့ကြီးကဒါတရားသည့်အငှားချတဲ့အတွက်ကြောင့်ယူရို၈သန်းပေးရတယ်။သူ့ရဲ့ခြေစွမ်းနဲ့ပွဲကစားခွင့်စွမ်းဆောင်ရတော့မူတည်ပြီးတော့နောက်ထပ်၄သန်းထပ်ပေးရတယ်။ဒီနေရာမှာလူခလာစာအနေနဲ့အင်တာမီလန်အသင်းမှာလူခကူဟာလာစာ၄သန်းကျော်ထိရှော့ရမယ်။ချက်စီသည့်မှာတစ်နှစ်ကိုယူရို၁၂သန်းကျော်ရပြီးတော့အင်တာမီလန်အသင်းကိုပြောင်းတဲ့အခါမှာယူရို၈သန်းပဲရှော့ယူဖို့သူဆုံးဖြတ်ခဲ့တယ်။ဆိုတော့မီလန်မှာပဲအခုစီးဆင်းမှုတွေပြုလုပ်ခဲ့ပြီးတော့အပြောင်းရွှေ့ဖြစ်သွားပြီးဆိုတော့နှစ်ဖက်ကြားမှာ agreement ရသွားပြီ။ဒီနေရာမှာအင်တာမီလန်အသင်းကရာတီကိုပါသူ့ကိုအပိသက်ဝယ်ယူခွင့်ဆိုတဲ့သဘောတူညီမှုကိုတော့ထည့်သွင်းထားခြင်းမရှိဘူးလို့သိရတယ်ဆိုတော့ချယ်ဆီကသူ့ကိုရာတီကိုပါရောင်းမလားဒါမှမဟုတ်ရှင်ဆက်ပြီးအငှားချမလားဒါကတော့ထပ်ပြီးတော့ကျွန်တော်တို့ဆက်ပြီးစောင့်ကြည့်ရမယ့်အခြေအနေဖြစ်ပေမဲ့အင်တာမီလန်နဲ့လူကာကူချယ်ဆီတို့ရဲ့သုံးပွင့်ဆိုင်အပြောင်းအရွှေ့အဆုံးသတ်သွားပြီဖြစ်တယ်ဆိုတော့အင်တာမီလန်အကြောင်းပြောရင်လည်းအင်တာမီလန်ကသူတို့ရဲ့နီးပြဆင်မြူနီအင်ဇာဂီကိုလည်းတတ်တန်းတိုးလိုက်တယ်ဆိုတော့အဓိကတော့ဆင်မြူနီအင်ဇာဂီကိုပြီးခဲ့တဲ့ရာသီကအန်တိုနီယိုကွန်တေထွက်သွားတဲ့နေရာမှာအစားထိုးဖို့အတွက်လာစီယိုကခေါ်ထားတယ်။ဒီရာသီတွဲမှာကိုပါအီတလီယံပလာမာချန်ပီယံဖြစ်တယ်။စီးရီးမှာဒုတိယရခဲ့တဲ့အတွက်သူ့ကိုသဘောကျတဲ့အတွက်ပိုင်ရှင်ဖြစ်သူကနောက်ထပ်3နှစ်စာချုပ်ချုပ်ဆိုတဲ့တနှစ်ကိုယူရို၄သန်းနဲ့နောက်ထပ်3နှစ်စာချုပ်ချုပ်ဆိုလို့ဆီမြူနီအင်ဇာဂီဟာအင်တာမီလန်အသင်းရဲ့နောက်ထပ်300သီးကိုဆက်ပြီးကင်တွယ်ခွင့်ရမှာဖြစ်တယ်။ဤပြအကြောင်းပြောရင်လည်းပဲရစ်စင်ဂျာမိန်ကဇင်ဒီဇီဒန်ကိုမရတော့တဲ့အကြောင်းအတည်ပြုလာခဲ့ပြီးတော့ပြင်သစ်ကလပ်နီစ်ကဤပြဖြစ်တဲ့ခရစ်စတိုဖီဂီလ်တီယာကိုနီးပြသဖြင့်ခတ်ဖို့သဘောတူလိုက်ပါပြီ။နီးစတောင်းဆိုတဲ့ဒိုချင်းငွေယူရို10တန်းကိုပေးဖို့သဘောတူညီမှုရတယ်။ဆိုတော့ PSG ရဲ့အုတ်ခလာအက်ခလာဖီကိုတိုင်အတည်ပြုထားပြီးဖြစ်ပြီးတော့ဇီဒန်ဟာသူတို့အတွက်နီးပြဖြစ်လာဖို့မဖြစ်တော့ပဲအချိန်မှာ PSG အတွက်တော့နီးစ်နီးပြဟာသူတို့ရဲ့နီးပြသလို့ဆိုထားတယ်။ဆိုတော့မော်ရီစီယိုစာရီထွက်ပြီးဒီနေရာမှာနှစ်ဖက်ကြားမှာဆွေးနွေးမှုတွေအားလုံးဆွေးနွေးခဲ့ပြီးမှ PSG ဘက်ကသဘောတူညီမှုရပြီးတော့နီးပြပြစ်ခတ်နိုင်တယ်။တစ်ဖက်က PSG အနေနဲ့လက်ရှိပြင်သစ်ကလပ်လီယားရဲ့ပေါ်တူဂီကွင်းလေကစားသမားရီနာໂດဆန်ချက်ကိုလည်းခေါ်ယူတဲ့ဆိုတာတဲ့ agreement ရသွားတာပေါ့။ဒါ PSG ရဲ့အားကစားဒါရိုက်တာဖြစ်တဲ့ Luis Campos ဒီဘယ်လိုပြောမလဲ။ဒီ Campos ကဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့အခါမှာ AC Milan ကိုပြောင်းဖို့ okay နေပြီးသဘောတူညီမှုရလို့နီးပါရှိနေတဲ့ရနာဒိုဆန်ချက်ကိုနီးပြသစ်ကသဘောကျတယ်ဆိုတဲ့အတွက်ကြောင့်သူတို့ဘက်ကခေါ်ယူဖို့သဘောတူညီမှုရတယ်။ပြောင်းရွှေ့ကြီးကယူရို25သန်းနဲ့အပိုဆူချင်းဝင်ဖြစ်တယ်။တစ်ချိန်တည်းမှာပဲလစ်ဗာပူးအသင်းကလည်းဒီဘိုအိုရီဂီထွက်သွားပြီးတဲ့အချိန်မှာနောက်ထပ်ကစားသမားတယောက်ကိုရောင်းထုတ်လိုက်ပါတယ်။အဲ့ဒါကတော့တောင်ပံကစားသမားမီနာမီနိုပဲဖြစ်တယ်။ဂျပန်ကစားသမားကလစ်ဗာပူးမှာ2020ခုနှစ်ဆောင်းအဒီကာလာကအာဘီဆပ်စပတ်ကနေပြောင်းလာခဲ့သူဖြစ်တယ်။ဒါပေမဲ့လည်းသူ့အနေနဲ့ပါဝင်ကစားခွင့်ရတဲ့ပွဲ55ပွဲမှာ14ဂိုးသွင်းနိုင်ခဲ့တယ်ဘိုးဆွဲတဲ့အခွင့်အရေးတွေအများကြီးရှိတယ်ဒါပေမဲ့လည်းသူ့အနေနဲ့ပါဝင်ကစားခွင့်ရဖို့အရန်နေတဲ့အခါမှာအသင်းပြောင်းဖို့ဆုံးဖြတ်ခဲ့တယ်ဆိုတော့ပြင်သစ်ကလပ်မူလာကူကိုပြောင်းရွှေ့ခြင်း
ပေါင်18တန်းနဲ့ပြောင်းရွှေ့သွားပြီးတော့မီနာမီနိုကလီဗာပူးကနေထွက်ခွာသွားပြီးဖြစ်တယ်။အစောပိုင်းမှာလီဗာပူးကပေါင်12.9တန်းရရှိမှာဖြစ်ပြီးတော့ကျန်တဲ့ဆူဂျင်းဝေပါညာထပ်ပေါင်းတဲ့အခါမှာတိုတယ်အားဖြင့်18တန်းရှိမှာဖြစ်ပြီးတော့လီဗာပူးအနေနဲ့သူ့ကိုရောင်းချလိုက်ပြီးဖြစ်တယ်။ဆိုတော့လီဗာပူးဘက်ကဝယ်ထားတဲ့ကစားသမားတွေပြီးတဲ့အခါမှာပြန်ထုတ်လိုက်တဲ့သဘောဖြစ်ပြီးတော့ဒါအယောင်ဝဖြစ်သွားတယ်။တခါဆောင်းတန်အသင်းကလည်းသူတို့ကိုသမားဖရီဇာဖော့စတာကိုစပယ်ကိုဆုံးရှုံးခဲ့ပြီးတဲ့နောက်ကိုယ်တော်တယောက်ကိုမန်စီးတီးကခေါ်ပြီးအဲ့အချိန်မှာပဲဆောင်းတန်ဟာနောက်ထပ်အနေနဲ့ဘူချန်ရဲ့နောက်ခံလူတယောက်ကိုထပ်ပြီးခေါ်လိုက်တယ်။အဲ့ကစားမကတော့အာမဲဘယ်လာထော့ချပ်ဆိုတဲ့ကစားမဖြစ်တယ်။ဒီဆောင်းတန်ကစုစုပေါင်းယူရို12တန်းနဲ့ခေါ်ယူခဲ့တဲ့အတွက်ကြောင့်ဆောင်းတန်အသင်းအတွက်နောက်ထပ်ကစားမအသေးရောက်လာခဲ့တာဖြစ်တယ်။အာစနယ်အသင်းကလည်းအစောပိုင်းတည်းကခေါ်ယူဖို့သဘောတူညီမှုရထားတယ်။ကွင်းလက်ကစားမဖာဗီယိုဗီယာရာကိုအပီးသက်ခေါ်လိုက်ပြီးဂျော်နမန်21ဝတ်ဆင်မှာဖြစ်ပြီးတော့ဒါပြောင်းရွှေ့ခြင်းကပေါင်တန်း30နဲ့အပူစုခြင်းလေတံပေးမှာဖြစ်ပြီးတော့မြောက်လန်ဒန်ကလပ်နဲ့9မိနစ်စာချုပ်ချုပ်ဆွလိုက်ပြီးဖြစ်တယ်။နောက်ခရစ်စတီးယန်ပဲလစ်အသင်းကလည်းပက်ထရစ်ဗီယာရာအတွက်ဂိုးသမားတယောက်ခေါ်လိုက်တယ်။အဲ့ဒါကတော့သူတို့ခေါ်လိုက်တဲ့သူကဝက်စ်ဘွန်အသင်းကအင်္ဂလန်ဂိုးသမားဆမ်ချူစတုန်းပဲဖြစ်တယ်။ဒီဂိုးသမားကိုထော့တနမ်အပါအဝင်မန်ချက်စတာယူနိုက်တက်နဲ့အသင်းတော်တော်များများလိုက်တယ်။အဓိကတော့သူကဝက်စ်ဘွန်ကနေအလွတ်ပြောင်းရွှေ့ကြီးဆိုတဲ့သဘောတူညီမှုကြောင့်ထွက်ခွာငွေရဖို့ရှိတဲ့အချိန်မှာအသင်းတော်တော်များများလိုက်ပေမဲ့ခရစ်စတီးယန်ပဲလစ်ကိုသူပြောင်းဖို့သဘောတူညီလိုက်တာလည်းဖြစ်တယ်။ချက်စီအသင်းကလူကာကူရဲ့အပြောင်းရွှေ့ဖြစ်သွားတဲ့အချိန်မှာတစ်ဖက်ကကျွန်တော်ပြောလို့ပေါ့16နှစ်ကြာချက်စီကိုအသင်းဥက္ကဋ္ဌဖြစ်ဆောင်ရွက်ခဲ့တဲ့ Bruce Beck ကလည်းယာရုကနှုတ်ထွက်သွားပြီးသူတို့ရဲ့ Executive Director ဖြစ်တဲ့ Mariano Garnaski ကလည်းယာရုကနှုတ်ထွက်သွားပြီးသူမဆိုရင်ချက်စီသင်းတဲ့10လစ်တာကာလအတွင်းမှာ 1.3 billion jaw တုံးခဲ့ပေမဲ့အောင်မြင်မှုတွေများစွာနဲ့အကောင်းဆုံးဆိုင်းတွေကိုခေါ်ယူခဲ့တယ်။နောက်ဆုံးကပ်ပါရီဇာဘလကာနဲ့လူခါကူလောက်ပဲသူတို့မှားသွားပေမဲ့တော်တော်များများဟာအောင်မြင်ခဲ့တဲ့အပြောင်းရွှေ့ဖြစ်တယ်။ချက်စီးကလည်းသူတို့ရဲ့အရေးပါဆုံးနှစ်ယောက်ကိုဆုံးရှုံးမှာဖြစ်တယ်။ကောက်ဂရေးစ်လူးစ်အသင်းရဲ့နီးပြချုပ်ဖြစ်တဲ့ရိုင်ဂစ်ကသူ့ရဲ့ချစ်သူဟောင်းကိုညာကျင်းပန်းနှိပ်စက်မှုဆိုတဲ့ပြစ်မှုတွေနဲ့အမှုရင်ဆိုင်နေရတဲ့အချိန်မှာအခုပဲဝေးစ်အသင်းကလည်းတရားဝင်နှုတ်ထွက်သွားပြီးဖြစ်တယ်။ဆိုတော့သူ့ရဲ့လက်ထောက်နီးပြဖြစ်တဲ့ page ကပဲကမ္ဘာဖလားပြိုင်ပွဲကိုတာဝန်ယူမှာဖြစ်ပြီးတော့Ryan Giggs ကဩဂတ်စ်လအတွင်းမှာဒီပြစ်မှုအတွက်ဒါထပ်ပြီးတော့တရားရုံးမှာအမှုရင်ဆိုင်ရမှာဖြစ်တယ်။ Benfica အသင်းကလည်း Shakhtar Donetsk ရဲ့ Brazil တောင်ပံကစားသမား David Neres ကိုအပီးသက်ခေါ်လိုက်ပါပြီ။အစောပိုင်းတုန်းကသရောတူညီမှုရရှိထားပေမဲ့အခုနောက်ဆုံးမှာ Euro 15တန်းနဲ့ခေါ်ယူခဲ့တာလည်းဖြစ်တယ်။တကလာဇီယိုအသင်းကလည်း Shakhtar ကပဲနောက်ထပ်ကစားသမားတစ်ယောက်ဖြစ်တယ်။ Marcos Antonio ကိုခေါ်ယူလိုက်တယ်။ဒီကစားသမားက Shakhtar ကနေဒါ Ukraine League ပွဲစဉ်တွေမရှိတော့တဲ့အတွက်ဒါလာဇီယိုကိုပြောင်းရွှေ့လာပြီးတော့အပြောင်းရွှေ့ကတော့ယူရို10တန်းနဲ့ CD Club ကိုပြောင်းရွှေ့လာခဲ့တာဖြစ်တယ်။ဒါဝက်ဆန်တင်ကတော့သူတို့ Club အသင်းတွက်နောက်ထပ်စံချိန်တင်ပြောင်းရွှေ့တဲ့တယောက်ကိုခေါ်ခဲ့တယ်။ဝက်ဆန်အနေနဲ့ပြီးခဲ့တဲ့ရာသီတုန်းကခေါ်ယူခြင်းမရှိဘဲအားနေခဲ့တဲ့အသင်းရဲ့ခံစစ်ပိုင်းအတွက်အခုခေါ်ယူအားပြလိုက်သူကအသက်26နှစ်အရွယ်ရှိတဲ့ပြစ်တစ် Club Ranske နောက်ခံလူ Agora ဖြစ်တယ်။ဒီကစားသမားကဝက်ဆန်တွက်9နှစ်စာချုပ်နဲ့ခေါ်ခဲ့ပြီးတော့ပြောင်းရွှေ့ခြင်းကတော့ယူရို40တိရှိတယ်။စုစုပေါင်းကုန်ကျစရိတ်က35တန်းနဲ့အပိုစုချင်း၅တန်းဖြစ်ပါတယ်။ဒါကတော့ဒီအပိုင်းတွေမှာဖြစ်ပေါ်လာခဲ့တဲ့ဒါဒန်တီနဲ့ agreement ရတဲ့အကြောင်းတွေတခြား transfer နဲ့ပတ်သက်တဲ့အကြောင်းတွေဒီကြားထဲမှာဒီ Newcastle ဆိုရင်ဂိုးသမားအဖြစ်ဘန်လီဂိုးသမားနှစ်ပုတ်ကိုလည်းခေါ်ယူနိုင်ပြီဖြစ်ပြီးတော့အဖက်က Manchester United ဂိုးသမား Dean Henderson ကတော့ Nottingham Forest ကိုပြောင်းရွှေ့သွားမှာဖြစ်ပါတယ်။ဒါရီကစိတ်ဝင်စားစရာဒီ sofa ဒန်တီတွေနဲ့ဒါ agreement ရတဲ့အကြောင်းတွေကိုတင်ဆက်ပေးရပါအားလုံးကျေးဇူးတင်ပါဗျ။ရေတော်ဘုံအောင်ရမြည်